မှာကိုရိုင်းစီချက်ခောက်ဆွဲလေးလှုပ်စားပါမယ်။စီချက်လုပ်ဖို့အတွက်ပထမဦးဆုံးချက်သွန်ဖြူလေးတွေကိုတိတိလေးတွေဆင်းလိုက်ပါမယ်။ညီမကတော့ကြက်သားပြုတ်ဖို့အတွက်ကြက်ရင်မုံကိုသုံးပါတယ်။ကြက်ရင်မုံမှာရှိတဲ့ကြက်ရီကုန်လေးတွေကိုတက်တက်ဖယ်ထားလိုက်ပါမယ်။ကြက်သားပြုတ်ဖို့အတွက်ကြက်ရင်မုံကိုနှစ်ပိုင်းပိုင်းလိုက်ပါမယ်။အရေးတောက်လုပ်ဖို့အတွက်အယိုးနည်းနည်းကိုပါထည့်ပါရနော်။ကြက်သားတွေကိုအရသာအတွက်ကြက်သွန်ဖြူချင်းစားတကြားထည့်ပြီးရောပြုတ်ထားလိုက်ပါမယ်။ကြက်သားကိုရေမြုပ်တဲ့အထိထည့်ပြီးရောတည်ထားလိုက်ပါ။ကြက်သားပြုတ်နေခြင်းချီချက်လုပ်ဖို့အတွက်ပထမဆုံးအုပ်ပူပူတွေကိုခုနကဖယ်ထားတဲ့ကြက်ရီကွန်လေးထည့်လိုက်ပါမယ်။ကြက်ရီကွန်ကအနံ့လေးမွေးပြီးစီထွက်လာပြီးဆိုတော့မှစီကိုထည့်ပါမယ်။ပြီးရင်တော့ကြက်သွန်ဖြူကိုထည့်လိုက်ပါမယ်။စနွေးလေးပါထည့်ပါမယ်နော်။စီချက်ကိုမီအေးအေးလေးပဲကြော်ပေးပါရွှေဝါအောင်တန်းလာပြီးဆိုရင်တော့ရပါပြီနော်။ကြက်သားပြုတ်ထားတဲ့အိုးတွေကကြက်သားလေးတွေကြက်ပြီးဆိုရင်တော့ဖယ်ထားလိုက်ပါမယ်။ရေတောက်လုပ်ဖို့အတွက်ရေနည်းနည်းထည့်ပါမယ်။ပြီးရင်တော့အရသာအတွက်ပဲငံပြားရေငရုတ်ကောင်းနဲ့ကြက်သွန်မိတိုကိုထည့်ပါမယ်။ဒါဆိုရင်တော့အရေတောက်လေးရပါပြီရှင်။ပြီးရင်တော့ပြုတ်ထားတဲ့ကြက်သားကိုအတုံးသေးသေးလေးတုံးထားလိုက်ပါမယ်။ခောက်ဆွဲလုပ်ဖို့အတွက်ဂျုံခောက်ဆွဲကိုသုံးပါတယ်။အိုးထဲမှာရေစူလာပြီးဆိုတော့မှခောက်ဆွဲကိုထည့်ပါရနော်။ခောက်ဆွဲပြုတ်ထားတော့စီချက်ခောက်ဆွဲလုပ်ဖို့အတွက်ဇလုံးထဲကိုပဲငံပြားရေအနောက်ကြက်သားမုတ်စီချက်တို့ကိုထည့်ထားပါမယ်။ခောက်ဆွဲရပြီဆိုရင်တော့ဆယ်ထားပါမယ်ပြီးရင်တော့ရေအေးလေးနဲ့ပြန်စီးပြီးပါရေစစ်ပြီးရင်တော့ခုနကအရသာအသင့်ထည့်ထားတဲ့ဇလုံးလေးကိုခောက်ဆွဲရထည့်ပြီးနေလိုက်ပါမယ်ပဲငတ်အများကြီးကအများကြီးထည့်စရာမလိုပါဘူးเนาะမြည်ကြည့်ပြီးတော့မိမိလိုအပ်တဲ့အရသာကိုထည့်လို့ရပါတယ်ရသာအဆင်ပြေပြီဆိုရင်တော့ခုနကတည်ထားတဲ့ကြက်သားနဲ့ကြက်သွန်မိတ်တို့ကိုထည့်လိုက်ပါမယ်နောက်ဆုံးမှာတော့ငရုတ်ကောင်းမုံလေးဖြူလိုက်ပါမယ်ရှင်ဒါဆိုရင်တော့အရသာရှိရဲ့စီချက်ခောက်ဆွဲလေးရပါပြီเนาะဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်